င်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်အန္တရာယ်ပေါင်းကကင်းဝေးကြပါစေကြောင်းဆုမွန်ကောင်းတောင်းရင်းမိစီမသတင်းဌာနရဲ့ချစ်တော်အညာမြေအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေဒီကနေ့အစီအစဉ်မှာအညာဒေတာနဲ့တဘာဝဘေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာအစီအစဉ်မှာကျွန်တော်တို့ချစ်တော်အညာမြေအစီအစဉ်ရဲ့ဒုံးစံအတိုင်းပဲဒီဆွေးနွေးမဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတော့မီဇီမာကရုပ်တံသတင်းလောကတပုတ်ထုတ်လွှင့်ထားတာရှိပါတယ်ဒီ3မိနစ်ကြော်ကြော်လေးရုပ်တံသတင်းလောကတပုတ်ကိုအရင်ဆုံးကြည့်ရှုနားဆင်ကြအောင်ပါခင်ဗျာမူကာဆိုက်ကလုန်းမုန်တိုင်းဟာမလ14ရက်နေ့မှာရခိုင်ကမ်းရိုးတန်းမှတစ်ဆင့်မြန်မာနိုင်ငံအတွင်းသို့ဝင်ရောက်တိုက်ခတ်သွားပါတယ်မုန်တိုင်းကြောင့်ရခိုင်ပြည်နယ်အတွင်းမှာပျက်စီးဆုံးရှုံးမှုနဲ့လူသေဆုံးမှုတွေလည်းရှိခဲ့ပါတယ်မုန်တိုင်းဖြတ်တန်းသွားလာရာလမ်းကြောင်းထဲမှာပါဝင်ခဲ့တဲ့အညာဒေသမှာလည်းပျက်စီးဆုံးရှုံးမှုတွေနဲ့ကြုံတွေ့ခဲ့ကြရတာဖြစ်ပါတယ်။မုန်တိုင်းရဲ့နောက်ဆက်တွဲအနေနဲ့မြန်မာနိုင်ငံအလဲပိုင်းအညာဒေသတွေမှာလည်းနေ့စဉ်ရက်ဆက်မိုးတိထန်စွာရွာသွန်းကချောင်းရည်ရှန်တာတွေဖြစ်ပေါ်ခဲ့ပါတယ်။စကိုင်းတိုင်းမှာတော့မိုးရက်ဆက်ရွာသွန်းခဲ့ပြီးချောင်းရည်ရှန်လို့စိုက်ပျိုးမြေအေက 42,300 အထိရေမြုပ်ပျက်စီးသွားခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်။ခင်ဦးမြို့နယ်မှာဧက1000နီးပါးလောက်ရေနစ်မြုပ်ခဲ့ပြီးတင်းနံပျက်စီးဆုံးရှုံးမှုအနေနဲ့3000ချီရှိခဲ့တယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်ရေနစ်တဲ့လေကာပေါင်းပေါ့နော်ဆိုက်ရေကာပေါင်း1000ကျော်ရှိခဲ့တယ်ပေါ့နော်အဲ့ဒီနေသားမှာဆိုက်ကာ1000ကျော်ကတော့ဟို1000ကျော်လုံးပျက်စီးရတာမဟုတ်ဘူးပေါ့နော်အနည်းဆုံးကျွန်တော်တို့ဒီနောက်ထပ်ဒီနေ့ပြီးတော့ကျွန်တော်ရေပြထုတ်ကြတယ်ပေါ့နော်ဆိုက်ရတဲ့ဒီနေ့တွေအတွက်ထုတ်လို့ရတဲ့ကြောင်းရမှာမြန်ထားတဲ့အခါမှာအဲတကယ်ပြတ်စီးသွားတာကတော့ကျွန်တော်ဒီ9000ကျော်လောက်တော့ရှိတယ်ပေါ့နော်အဲဒီလောက်ကျွန်တော်တို့ဟာလောက်ရှိမှာပေါ့ထောင်ချီဆုံးမှာပေါ့နော်ကျွန်တော်တို့ဒီမျိုးနယ်အတွင်းမှာဟိုအဲဒီတေကကိုကျွန်တော်တို့အနည်းဆုံးထွက်တာက20ပေါ့နော်20ထွက်တာကျွန်တော်တို့တင်းကို6,000-9,000လုံးဝင်းကျင်ပေါက်တယ်ပေါ့နော်ပေါက်တဲ့နေရာမှာကျွန်တော်တို့ကြည့်ကြည့်မယ်ဆိုတင်းမထောင်ကြီးတောင်းကြီးတောင်ဖြစ်နိုင်တယ်ပေါ့နော်မကွေးတိုင်းဆလင်းမြို့နယ်ထဲမှာလည်းမိုးများရက်ဆက်ရွာသွန်းတာကြောင့်လင်းစင်းဆယ်တကားကိုဖွင့်ချခဲ့ရပါတယ်ဒါကြောင့်ဆလင်းချောင်းရေရှမ်းပြီးဆလင်းချောင်းအနီးကကျေးရွာပေါင်း20လောက်နဲ့ဆင်ဖြူကျွန်းမြို့ပေါ်ရက်ကွက်တချို့ရေကြီးရေရှမ်းမှုတံကိုခန်းစားခဲ့ရပြီးလူသေဆုံးမှုတချို့လည်းရှိခဲ့ပါတယ်ဒါ့အပြင်စိုက်ပျိုးထားတဲ့ကောက်ပဲသီးနှံတွေလည်းဆုံးရှုံးသွားတယ်လို့မြတရက်ခဗျမဆူအဖွဲ့ရဲ့တာဝန်ရှိသူတဦးကပြောပါတယ်ဒီနေရာမှာလည်းဟိုလိုကြီးရှာနာမှုကိုချောင်းရက်တက်လာပြီးတော့5နာရီလောက်ပဲရှာနာအဲ့တော့ကြောင့်ဟိုဟာတောက်ခွေးပြည်နယ်ပြည်စီရပဲရှိတယ်လူတည်ဆုံးမှုကတော့3ဦးပေါ့လေပြည်ရပေါင်းကတော့20ကျော်လောက်ပေါ့ကွာ3လုံးအဲ့ဒီလမ်းဘေးဝဲရာတာလမ်းဝေးဘေးဝဲရာကြီးရွာတွေအကုန်လုံးဆောင်းဆက်ကြီးရွာတွေအကုန်လုံးမြုပ်တာပေါ့ဒီလိုချင်းများတော့လေရေဝင်တာတော့ပဲရှိတာလေအိမ်တိုင်းကြီးတော့ရေဝင်တာပေါ့လေနော်ခါလေတော့ဒီရေကဝင်သွားတာပြန်ကျသွားခြင်းလုံးနေတဲ့ဒုက္ခရောက်ကြံနေတာအဲ့ဒါလည်းရှိတာခါဆိုက်ကလုန်းမုန်တိုင်းကြောင့်တနိုင်ငံလုံးအတိုင်းအတာနေနဲ့လူပေါင်း455ဦးထိတည်ဆုံးခဲ့ပြီးအညာဒေသတွေဖြစ်တဲ့မကွေးတိုင်းမှာ15ဦးစကိုင်းတိုင်းမှာ4ဦးနဲ့မန္တလေးတိုင်းမှာ2ဦးစုစုပေါင်း20ဦးထိတည်ဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားတဲ့အစည်းအဝေးအရသိရပါတယ်ဒီကနေ့ဆွေးနွေးခန်းအတွက်ဖိတ်ကြားထားသူ၃ဦးရှိပါရခင်ဗျာတူဦးကတော့စကိုင်းတိုင်းကလေးဒေတာစစ်ပေးဆောင်ကူညီရေးအဖွဲ့တွဲဖက်တာဝန်ခံကိုဂျပန်ကြီးပါနောက်တူဦးကငားမြင့်ဆောင်ရံမုံငွေရှာဖွေရေးအဖွဲ့ကမတ်ချောစုဆန်ပါမတ်ချောစုဆန်တို့ရဲ့ငားမြင့်ဆောင်ရံမုံငွေရှာဖွေရေးအဖွဲ့ကစစ်ပေးဆောင်တွေမိပေးဆောင်တွေဘေးဒုက္ခရောက်နေသူတွေကိုအကူအညီပေးနေတဲ့အဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်နောက်တူဦးကတော့ကမ်ဘလူးဒေတာကန်တူဖြစ်တဲ့ CDM ကျောင်းဆရာမဒေါ်မေပြူခိုင်ဖြစ်ပါတယ်ကိုဂျပန်ကြီးမချောစုဆန်ဒေါ်မီပြူခိုင်မီစီမအစီအစဉ်မှာအခုလိုပါဝင်ဆွေးနွေးပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့အစောပိုင်းကဂျူတင်ပြောဆိုထားကြသလိုပါပဲကိုဂျပန်ကြီးဆိုတော့အရင်ဆုံးတော့ကျွန်တော်တို့တဘာဝဘေးဆိုတဲ့အခါကျတော့တိတ်မကြခင်ကကြာသွားတဲ့မိုခါပေါ့နော်မိုခါစူပါဆိုင်ကလုန်းမုန်တိုင်းဒီမိုခါစူပါဆိုင်ကလုန်းမုန်တိုင်းကကိုဂျပန်ကြီးတို့ကလေးဘက်ကိုဘလို့များတက်ရောက်တာရှိတယ်လေကလေးကလွတ်နည်းနည်းလေးလွတ်သွားတယ်လို့ကျွန်တော်သိထားတယ်ပေါ့နော်ဒါပေမဲ့တက်ရောက်မှုနည်းနည်းရှိတယ်အဲ့ဒါလေးပြောပြပါလားကိုဂျပန်ကြီးတရားမှုကတော့ကျွန်တော်တို့တခြားမျိုးတွေလောက်တော့ထိကြိုက်တာစီတံမျိုးကတော့ကြီးမားမဖြစ်တော့ဘူးပေါ့နော်အဲပုံမှန်ပဲကျွန်တော်တို့ဒီကံကောင်းတယ်ပြောမှာပေါ့နော်ဒီမြေပုံတိတိလေးက
ဒီလမ်းကြောင်းအပေါ်မှာပါလာတော့အဟုတ်ကောင်းပေါ့ကျွန်တော်ဒါပေမဲ့လည်းကျွန်တော်တို့နာမရောက်ခင်တော့မှာပဲဒီလမ်းကြောင်းပြောင်းသွားလမ်းကြောင်းပြောင်းသွားတယ်ပြီးတော့အင်အားလည်းပျော့သွားဖြစ်တဲ့အကြောင်းမို့လို့ကျွန်တော်တို့အရန်ကြီးကလေးမျိုးမှာတော့ထိခိုက်ဒါမျိုးမရှိဘူးပေါ့နော်တခြားမျိုးမရှိဘူးပုံမှန်ပဲပေါ့အဲအရန်ကြီးပစ္စည်းမျိုးမရှိဘူးပေါ့နော်အဲ့လိုအဲ့လိုသတ်မှတ်လို့ရတယ်ပေါ့ဟုတ်ကဲ့ဟာတော်တော်လေးကိုကန်တီသွားတယ်ပြောပါမှာနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကောင်းပါဆက်ကလေးနဲ့တော်တော်ကတ်တာနောက်တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုစီမုံတန်းကလမ်းကြောင်းလေးပြောင်းသွားပြီလို့ဟုတ်တယ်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 ငါချောဆုဆန်တို့ဒီဒေသဘက်မှာရောဘုခါရိုက်ခတ်မှုတံဘယ်လောက်အထိကြုံလိုက်သေးလဲခင်ဗျာဟုတ်ကဲ့ပေါ့နော်တော်တော်ဆူဆူဝါကြုံလိုက်ရတယ်လို့ပြောရမယ်ပေါ့နော်ညီမတို့အဲညီမတို့ကဒီမုံရွာအခြေဆိုင်ဆိုပေမဲ့လို့ညီမတို့ဒီမုံရွာရင်မပင်ဆလင်းကြီးဆိုတာထိစက်တဲ့နေမျိုးပေါ့အဲ့တော့ဒီရင်မပင်ဆလင်းကြီးကတော့မုံတိုင်းဒီရင်မပင်ဆလင်းကြီးကလီကတော့ဒါမုံတိုင်းဖြတ်သွားရလမ်းစာမုံရွာကတော့အဖျားခတ်သွားတာလောက်အော်ဖြစ်တယ်ဆိုပေမဲ့လို့ပေါ့နော်အဖျားခတ်တဲ့ဒေသမှာတော့ဒီမိုးတဲ့ဖယ်ဆာရွာတုံးမှုကြောင့်ပေါ့နော်ဒီဟိုလမ်းမကြီးပျက်စီးတာမျိုးတွေရှိတယ်နောက်ပြီးဒီစိုက်ပျိုးသီးနှံတွေပျက်စီးတာမျိုးပေါ့နော်ကျွန်တော်ဒီဘက်ကတောင်သူတွေရဲ့စိုက်ပျိုးသီးနှံတွေပျက်စီးတာမျိုးလည်းရှိတယ်မွေးမြူရေလုပ်ငန်းလုပ်ကိုင်တဲ့သူတွေဆိုလို့ရှိရင်တို့မွေးထားတဲ့ဟိုတလိษံတွေပေါ့နော်ယာနဲ့ချီပြီးတော့ပေါ့နော်ဒါယာတိဟိုတရွာကိုယာကနန်းပေါ့နော်လုံးလိုက်ရချီပေါ့နော်တေဆုံးတဲ့ချီပေါ့နော်ဒါဟိုပျက်စီးဆုံးရှုံးဖြစ်တယ်ပေါ့ဒါမုံရွာလိုမျိုးအဖျားခတ်တဲ့ဒေသပေါ့နော်ဟိုစက်တိုက်မိုးတွေရွာတယ်တကယ်တကယ်ညီမတို့နဲ့အမိနာပတ်ဝန်းကျင်ပြတဲ့ရင်မပင်ဆလင်းကြီးကဏီဘတ်ဆိုရင်ဒီစဲလက်တန်ကိုကျိုးလုံးပြီးတော့ရွာကိုရေလမ်းနဲ့အိမ်ကြီးအလုံးလိုက်ပေါ့နော်ဟိုရေထဲညောသွားတာမျိုးကြည့်ပေါ့နော်လမ်းနေပျက်စီးအခုလက်တိသူတို့ရေကြီးတဲ့ဓာတ်ကိုဖန်နေရတယ်ပေါ့အမိထားတော့အဲ့တော့အဲ့ဒီဘူဘူခါဒန်တင့်ထားတဲ့လူတွေအတွက်အကူအညီတွေရောအကူအညီတွေကတော့လိုမှတေချာဖို့ပါပဲအဲ့တော့ဘယ်လောက်လိုလဲဘာတွေလိုနေလဲကျွန်တော်မေးတော့အကူအညီတွေရနေပါရဲ့လားအကူကြီးရတော့ပေါ့နော်အနေငယ်ပဲရတယ်လို့ပြောလို့ရမှာပေါ့နော်ဟိုဒီတန်ကိုခင်ဗျားရလို့နေရာကြီးကများတော့မြောက်ကူကလည်းအကူကြီးကတော့လိုအပ်ချက်ပြောရှိနေစေဟုတ်ကဲ့ပါဘိုင်းဘာလို့ဘိုင်းတို့ကတ်မလူဘက်မှာရောမူခါဘလောက်ပတ်ဝန်းကျင်ပြီးသားကြီးခံလိုက်ရပါသေးလဲဟုတ်ကဲ့ပါဆရာဒီမူခါအဖျားခတ်တာလို့ပဲဆိုရမလားပေါ့နော်ဒီကြီးကြီးရှန်တာတွေဖြစ်သွားတယ်တကယ်ဆိုကျွန်တော်တို့ဒီကတ်မလူဆိုတာအပူပိုင်းဒေတာဖြစ်တော့ဟိုအဲ့လောက်ကြီးကြီးတက်တာမျိုးတော့မကြုံဘူးပေါ့နော်အခုဒီကတ်မလူထောက်ရှာအိုင်တို့လိုရွာတွေပဲဆိုရင်ရှိတအားလွှမ်းနေတဲ့အတွက်တောက်သုံးရေကန်တွေတောက်သုံးရေတွင်းတွေမြုပ်တဲ့အတွက်သူတို့တွေဟိုဆစ်ဆောင်နေရတဲ့ဒါတောက်ရေပါအခက်ခဲဖြစ်တာပေါ့ဆရာအဲ့ဒီအတွက်သူတို့ဟိုတောက်သုံးရေအရေးပေါ်လိုအပ်နေပါတယ်အခုချိန်ထီရောပေါ့အခုရေနည်းနည်းကျသွားတာတောင်မှသူတို့တွေဒီတောက်သုံးရေရရှိဖို့အတွက်ဟိုနေဝေးထိသွားပြီးတော့ဟိုနွားလဲရေပိုင်းနဲ့ဟိုတိုက်ရင်နေရာမျိုးရှိတယ်အဲဒီဒီဆော့ဆော့ပြောသလိုပဲအဲကွန်ချန်တွေဟုတ်တယ်စိုက်ပျိုးသီးနှံဆိုလို့ရှိရင်ဒီတောင်တူလေဓမ္မတွေရဲ့ကွန်ချန်ကွန်ဆိုက်တောင်တူတွေဆိုကွန်ချန်တွေပျက်စီးသွားတာတွေရှိတယ်ပြီးတော့ကျတော့ဒီတရိတ်ဆန်တွေပေါ့နော်မွေးထားတဲ့ကြွေးတွေနွားတွေအဲတော်တော်ကိုအကောင်များများတည်ကြတယ်ပေါ့နော်ရွာတွေမှာအဲအဲ့လိုမျိုးတွေဖြစ်ပါတယ်ဆစ်ဆောင်တွေပြီးတော့ကျတော့ဒီရေတက်လာတာနဲ့အများဘာထပ်ပြီးခံစားရလဲဆိုရေတွေနဲ့အတူတူပါလာတဲ့ဒီမွေတို့ဘာလို့ရဲ့အန်တီရေတွေကစကြုံရရပေါ့နော်အဲ့တော့ကျတော့ဟိုဒီရှောင်းရတဲ့စပေးရှောင်းတွေကအခုဆိုရင်ပိုးထီးတဲ့လူနာရီလည်းတော်တော်ကိုများလာပါပြီပိုးရဲ့အန်တီရေကိုလည်းတော်တော်ကိုစိုးရိမ်နေကြရပါတယ်ဆရာဟုတ်ဟိုလည်းဟိုအန်တီရေကကြီးတာနော်ကံဘလူးပဲဟုတ်တယ်ဟုတ်တယ်ဆရာဟုတ်မွေးစိတ်ဖြည့်စေးတွေလည်းလုံလုံလောက်လောက်မရတဲ့အတွက်ဟိုအသက်ဆုံးရှုံးတာတွေရှိတယ်ဆရာဟုတ်ဒီခေကြီးမှဗျာမိုးအန်ဒရယ်ကြောင့်အသက်ဆုံးရှုံးရတယ်ဆိုတာအင်မတန်တန်ဖိုးရှိတဲ့အသက်တွေတိတ်နှမျိုးကိုကောင်းပါတယ်ကိုဂျပန်ကြီးဟုတ်တယ်ဆရာတို့ကျွန်တော်တို့ဒါကတော့မူခါရဲ့နောက်ဆက်တွဲလေးအခြေအနေလေးပေါ့ဗျာနော်ဆိုတော့ရှေ့ဘက်ကိုဖြစ်ဆက်ပြီးတော့သွားလိုက်ကြရင်ကိုဂျပန်ကြီးတို့ဘက်မှာနှစ်စဉ်ဒီတဘာဝဘေးဆိုရင်ဘာတွေများကြုံရတာရှိလဲကိုဂျပန်ကြီးအဓိကတော့မိုးပေါ့နော်မိုးကြွားတာအရင်များတယ်မိုးဘူးတွင်ဆိုရင်တော့ဒီရေကြီးရေရှမ်းတာတော့ဒီကလေးမျိုးမှာတော့ဖြစ်လေဖြစ်တာရှိရလို့သိရတယ်ပေါ့နော်ဆိုတော့အဲ့ဒီမိုးရွာပြီးဆိုရင်လေမိုးတားရွာထားပြီးဆိုရင်တော့ဒီကျွန်တော်တို့မြေတံမြေရေတက်လာတာမျိုးတွေပတ်သက်ပြီးပေါ့နောက်လိုမျိုးကျွန်တော်ရေကြီးတာရေရှိတယ်။အဲအရင်ကြီးဆူဆူဝါနှစ်ရေလို့ပြောဆူဆူဝါနှစ်တည်းတော့ရှိတာပေါ့နော်ဒါပေမဲ့ဟိုတိတ်ပြီးတော့မဆူဝါနှစ်တည်းလည်းရှိတာပေါ့အဲ့လိုပြောအတိအကျခံမှန်းလို့မရအောင်အများသောအဖြစ်ကတော့ဒီမိုးရင်းနဲ့ပဲပတ်သက်ပြီးတော့ရေကြီးချင်မှုဖြစ်တာများတယ်ပေါ့နော်။ဆိုတော့ဟဲ့လားဆူဆူရွာဖြစ်ချင်မှလည်းဖြစ်မယ်ဖြစ်ချင်လည်းဖြစ်နိုင်တယ်သို့တော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုရင်နေရတယ်ဟဲ့လားထဲ့တွေးနေရတဲ့ကိစ္စတစ်ခုရေလို့တော့ရှိတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပေါ့အဲ့ပုံစံမျိုးပေါ့ဟုတ်တယ်ကိုဟုတ်ကဲ့ပါဗျာမချောဆူဆန်တို့ဘက်မှာရောနှစ်စဉ်ကြုံရတဲ့သဘောအဘေးကိုပြောပါဆိုရင်ဘာများရှိပါလဲခင်ဗျာအာရေဘေးပဲပြောမယ်ပေါ့နော်ရေဘေးဆိုတာတောက်သုံးရေလိုအပ်မှုရေခုနရေကြီးရေရှမ်းမှုပေါ့နော်နွေရည်ဆိုရင်မောင်ကအရင်နေဘူးရှိန်ချောင်းပေါ့နော်ဆိုဆိုဆန်ဟုတ်တယ်။ဟိုညတော့ဒီပေါ့နော်နွေရာသီဆိုရင်ရာသီလူမောင်ကအရန်ပူတော့ကြာတော့ဒီကံနေပေါ့နော်အဒီတချို့နေညီမတို့မောင်ကနေထဲမှာဆိုရင်ဒီကံနေမိသွားရရွာတွေရှိတယ်။ကံရီခန်းစားမှုကြောင့်တော့သုံးရီလိုအပ်တယ်။ဟိုတောက်ဖို့အတွက်ကောသုံးမှုအတွက်ကောရေလိုအပ်တာရှိတယ်။နောက်ပြီးတော့
မိုးရသည်ဆိုလို့ရှိရင်ချင်းနှီးမြည့်ရရှန်တက်မှုကြောင့်ပေါ့နော်ညီမတို့ဒီမုံရတောင်းလဲတကြောမှာဆိုရေကြီးမှုတော်တော်ကြီးခံရတယ်ပေါ့နော်ရေပြီးပေါ့အဲ့အဲ့ဒါကိုကြုံရပါတယ်နွေဘူး၆တဲ့အခါကျတော့လည်းပဲတောက်ရေ၃ရေအတွက်ရေပြီးပဲတကားမိုးရွာပြန်တော့လေမြည့်ရေကြီးချောင်းရေတက်အဲ့ဒီဟာရေပြီးပဲနော်မတူတဲ့ရေပြီးနှစ်ခုကြုံရတဲ့ရင်ဆိုင်ရတဲ့အခြေအနေပေါ့ဆိုတော့ဒေါ်မီပြုခံနှုတ်ဘက်မှာရောအလားဆိုရန်ကြီးဆိုရွာတဲ့အလားရာဒီဥဒုသဘောပေးရင်မရှိဘူးဆိုရင်တော့မှဘယ်လိုသဘောပေးရင်မျိုးရှိတယ်လို့ဉာဏ်ဆိုရင်ရတာမျိုးရှိလားတော်မီပြုခံဟုတ်ရှိပါရဲ့ဆရာဟိုအများကြီးတော့ဟိုတောင်တူလေသမားတွေဖြစ်တဲ့အတွက်မိုးပဲပေါ့နော်စစောကဟိုမချက်ချက်ချင်းပြောသွားသလိုပဲပေါ့နှွေးဆိုရင်လည်းရေပေးကြုံရတယ်ရေပြက်လက်မှုပေါ့နော်မိုးဆိုရင်လည်းဒီရေကြီးရေဆိုင်အဲပြောရတယ်ပေါ့နော်ကြုံရတယ်ပေါ့အဲ့တော့နွေဆိုရင်ကျမတို့ကဒီတက်ဘလူစကိုင်းတနင်္ဂနွေတိုင်းတာနဲ့ပဲပြောလို့ရမှာမူးခေါင်ထဲတန်းကိုတော်တော်လေးခံလိုက်ရတော့လေတောင်သူတွေနှစ်နှစ်သုံးနှစ်လောက်ထိတော်တော်ကိုမှဟိုဒုက္ခတွေရောက်ပါတယ်ဟိုအချို့ဆိုလို့ရှင်ဆန်စပားတွေတောင်မှဟိုဝယ်လို့မရတဲ့ထိဆိုတော့လေဟိုတော်တော်တောင်ဒုက္ခရောက်ခဲ့ပါတယ်အဲ့တော့ကြောင့်မူးခေါင်လုံးကဆိုရင်တော့ကျမတို့ဘက်မှာစိုက်ပျိုးသီးနှံတွေအဆင်မပြေဘူးကျမတို့ဘက်မှာဆက်ရည်တောင်မဟုတ်တာဖြစ်တဲ့အတွက်မိုးပဲအာကိုပြီးဆိုက်ရတော့ဟိုမူးခေါင်ထဲနှစ်တွေမှာဆိုလို့ရှင်ဘာမှစိုက်ပျိုးသီးနှံမဖြစ်ဘူးဒီတိုင်းအဲဆိုင်ပြုတ်တဲ့ဖြစ်တဲ့ကွန်းချံလေးပါတွေလှုပ်တယ်ဆိုရင်လည်းကွန်းချံအတွက်ကိုကျမတို့ရေမရတာပေါ့နော်တရိတ်ဆန်တွေတောင်မှလေဟိုရေတောက်ဖို့ရေမရှိတော့အောင်ကိုအဲ့လောက်ကြီးဖြစ်ဖြစ်ခဲ့ပါသေးရဲ့ရှင်ကျမတို့ဘက်ဆိုချောင်းတွေရေခန်းနေတွင်းတွေရေခန်းနေဒီအဝစီတွင်းတွေလိုမျိုးတောင်မှကျမတို့ရေမရဘူးပေါ့နော်အဲ့လိုမျိုးတွေတော့ဟိုနှစ်စဉ်ကြုံတွေ့ရပါတယ်ဒီအခုနောက်ပိုင်းတော့ဒီမုန်တိုင်းတွေရောကြောင့်ပဲမိုးပြန်ကျလာတာဖြစ်တဲ့အတွက်ဒီကျမတို့ကမ္ဘလူနယ်မှာတော့ရေကြီးကြီးဆန်တော့အဲ့လောက်ကြီးဖြစ်မကြုံဘူးမြဲဒီကမ္ဘလူရဲ့အဲ့အနိဒဝိုင်းဖြစ်တဲ့ထောက်ရှာအိုင်မျိုးပါလို့လို့မှာဆိုရင်တော့အခုရေရှမ်းနေရာတွေကြုံရတယ်ပေါ့နော်အဲ့အဲ့လိုဒုက္ခတွေတော့ရှိပါတယ်ဆရာဟုတ်ဟုတ်ကဲ့ခင်ဗျကျွန်တော်တို့ကလည်းသဘောဝဘေးရန်ဆိုတဲ့အကြောင်းပြောကြတဲ့အခါကျတော့ဟလာဘေးရန်ဆိုကြတဲ့ဟိုကကြားရတဲ့ဇာတ်တွေကကြားရတဲ့အခြေအနေတွေကနှစ်မျိုးစရာတော့မရှိဘူးပေါ့ဗျာနော်စိတ်ချမ်းသာစရာအကြောင်းတော့မရှိဘူးပေါ့မနှစ်မျိုးစရာဟလာစိတ်မချမ်းမြေ့စရာကိစ္စတွေပဲကြားရတယ်ဒါတော့ဆောက်ဆွေးနွေးတဲ့အကြောင်းအရာအခုကဒီအကြောင်းပါဆိုတော့ဒါတွေပဲကြားရမယ်လို့ကျွန်တော်လည်းမျှော်လင့်ထားပြီးသားပါဆိုတော့ကိုဂျပန်ကြီးတို့ဟလာတခုခုကြုံရတယ်ပေါ့ဗျာတဘောကရေရှားလို့ဟောဒီသူဒီမှာရေကြီးတော့လည်းပဲရေဒီအန်ဒီအတွက်ကောက်ကူလိုမဲပူရင်လည်းပူရဲလေအဲ့ဒီလိုမျိုးတဘောကဘေးရန်ကြောင့်ဖြစ်တဲ့အခြေအနေတွေကြုံလာခဲ့ရင်အရင်အခြေအနေပေါ့ကျွန်တော်အာနာမသိငင်အခြေအနေတုန်းကကိုဂျပန်ကြီးတို့ဘလို့အကူကြီးရတယ်ဘူးတော့ကြာအဲ့လိုမျိုးအခုကုညီရတော့ရတယ်ပေါ့နော်ဒီကျွန်တော်တို့ဒီအနာမသိရင်ကလာတော့အဲခုနပေါ်လို့ပေါ့ဘယ်ဟိုဟာရေကြီးပြီဆိုရင်တော့ဥမာနိုင်ငံအနှံ့ပြားနိုင်ငံလုံးလေးပါရေကြီးရှံမှုဖြစ်ပွားပြီဆိုရင်တော့ခုနပေါ်အခုကုညီရထိုက်တင်တော့ကတော့ရတယ်ပေါ့ဒါပေမဲ့ခုနပေါ်လို့နေရင်းနေရာတွေကိုမှပြပြဝဝကြတာမျိုးတော့ပဲရှိမှာပေါ့နော်ဒါတော့သူနေရာနေထားနဲ့ရှိရဆိုတော့ကျွန်တော်ထင်တာကထိုက်တင်တော့ကတော့ထိုက်တင်တော့ရတယ်အခုကုညီလက်ခံမှုရမှာဒီတခြားဒီ NGO ဖွဲ့စည်းတွေဆက်စုပ်ဖွဲ့စည်းတွေဆက်စပ်လူမှုကုညီအတင်းတွေပေါ့နော်အဲ့ဆက်ပြီးအဲ့လိုမျိုးအကူအညီတော့ရတယ်ဒါပေမဲ့ခုနကပေါ်လို့မျိုးဒီတမျိုးလည်းမဟုတ်ပဲတခြားမျိုးတွေပါအဲ့လိုမျိုးဖြစ်ပွားတယ်ဆိုရင်တော့တေးကြတယ်ကျွန်တော်တို့ဒီအကူအညီတွေကခုနကပေါ်လို့ဘုံလုံးတော့ရမှာမဟုတ်တော့ဘူးခုနကပေါ်လို့ကျွန်တော်ထိုက်တင်တော့ရမယ်ပေါ့နော်အဲ့ဒီပုံစံမျိုးဖြစ်သွားမယ်ပေါ့ဟုတ်ကဲ့ဆိုတော့မချောစုစံတို့ဘက်မှာရောအာနာမသိငင်အခြေအနေတုန်းကတဘာဝဘေးရန်ကြောင့်တခုခုဘေးဒုက္ခရောက်တယ်ဆိုရင်အကူအညီတွေအလုံးလောက်ရခဲ့သလားဒါမှမဟုတ်လိုအပ်တဲ့ဟာရဲ့ဘယ်လောက်ရခဲ့သလဲဘယ်သူတွေကအကူအညီပေးလဲမချောစုစံအာနာမသိငင်တို့ကတော့အလုံးလောက်ကိုရတယ်လို့ပြောရမယ်ပေါ့နော်အပြေပါညီမတို့ဘက်မှာရေကြီးရေရှမ်းမှုတွေလုံးဝဖြစ်တော့ကြတယ်အကူအညီတွေထောက်ပံ့နေဒီအရက်ဖက်အဖွဲ့ကြီးတွေလူမှုကူညီရေးတင်းတွေ NGO တွေပေါ့တောက်လျှောက်ပေါ့နော်သူတို့အနေနဲ့ကလွတ်လပ်စွာဒီဟိုလှုပ်ရှားတော်လာခွင့်ရှိတဲ့အခါမျိုးမှာထောက်ပံ့နေရပို့ပြီးတော့ပြည့်ပြည့်ဝဝရရှိခဲ့ပါတယ်အာနာမသိငင်အခြေအနေပေါ့နော်ဆိုတော့ကျွန်တော်တို့ဒါလက်ရှိအခြေအနေကိုနောက်တစ်ဆင့်မှာကျွန်တော်တို့သွားကြတာပေါ့တော်မီပြူခိုင်ခုနပြောတဲ့လာဒူမေကူမျိုးပဲတော်မပြုတ်ခိုင်တို့ရင်ဆိုင်ရတယ်ခုနလိုပိုးမွေအန်ဒီရေပေါ့နော်မွေအန်ဒီရေတောက်ရေသုံးရေရှားပါတဲ့အန်ဒီရေတခါချောင်းချောင်းရေမြည်ကြလို့ရေကြီးတဲ့အန်ဒီရေစတဲ့သဘောဘေးအန်ဒီရေဒီအာနာမသိငင်အချင်းကြီးဂျုံခဲ့ရတော့ငါအကူညီတွေရခဲ့ပါသလားဘသူတွေကအကူညီပေးခဲ့ပါသလဲခင်ဗျာဟုတ်အာနာမသိငင်အချင်းတော့ငါဆိုအခုရတယ်လို့ပြောရမယ်ပေါ့နော်ဆရာတီတောင်သူတွေမိုးခေါင်နဲ့တန်ခံရတော့ငါလည်းနိုင်ငံတော်ကနေပြောတင်းနဲ့ချင်းငွေဆိုတာမျိုးထုတ်ချေးရဆရာအဲ့လိုပေါ့နော်အဲ့တော့မိုးခေါင်တော့တောင်တူတွေဒုက္ခရောက်တဲ့အချိန်မှာအဲ့ဒီတင်းနဲ့ချင်းငွေတွေကိုဆိုင်းငံ့ကာလဆိုပြီးတော့ဟိုပြန်မဆက်ခိုင်းဘဲနဲ့အဲထားခဲ့ရရှိရပေါ့နော်ဒါဆိုရင်ဒါတောင်တူတွေအတွက်အရန်ဘယ်လိုပြောမလဲအသက်ရှူချောင်ခဲ့တယ်လို့ပြောရမယ်ပေါ့နော်ဒါပေမဲ့အဲ့ဒီချင်းငွေတွေကိုဒီအာနာသိမ်းပြီးတဲ့ကာလမှာအတင်းအကျပ်ပြန်ဆက်ခိုင်းလာလို့ရှိတယ်ဖိအားပေးခံရလာလို့ရှိတယ်ပေါ့နော်ဆိုတော့မဆက်လို့ရှိရင်ဟိုသူတို့တိတိယောက်ယောက်အရေးယူမယ်ထောင်ချမယ်ပါနဲ့အဲ့လိုမျိုးတွေထိပြောလာတယ်ပေါ့နော်အဲ့အဲ့လိုတွေကြောင့်တော့အခုချိန်မှာတော့ကျမတို့ဘက်ကဒီကွန်ပျူတာခန့်တွေအနေနဲ့တော်တော်ဒုက္ခရောက်တာရှိပါတယ်ဆရာ။တချို့ကြတော့
ဟိုဆက်ဆံအင်အားမရှိတော့ရတချို့ကြောက်ကြွားလေးမျိုးအင်လေးမျိိုးခံရတော့ဆက်နိုင်တဲ့အင်အားမရှိတော့တာရှိရဲ့ဆရာဟုတ်အဲတာမန်မသိတဲ့ကာလတွေတုန်းကတော့အဆင်ပြေပါရဲ့ဆရာဒုက္ခရောက်ခဲ့အောင်တောင်မှဟိုသက်ဆိုင်ရာဌာနအကြီးအကဲတွေရဲ့ကူညီဆောင်ရှောက်မှုတွေရတယ်ဆရာဟုတ်ကျွန်တော်ကဒီနေရာမှာတစ်ဆက်တည်းပဲမေးလိုက်ချင်တာကဟလာမချောဆူဆန်ပြောတာရောသုံးအောင်စလုံးပေါ့လေသုံးအောင်စလုံးပြောတာရာအနာမသိခင်အချိန်ဒီတော့ကတော့အကူကြီးကဟလာပြေဆုံးမှုဘူးကုန်အောင်တော့ရတယ်ဆိုတော့အခုချိန်မှာကကျွန်တော်တို့အခုလိုဆွေးနွေးပြန်မျိုးမှာအောင်ဆုံးဖြစ်တယ်ဆိုရင်ပြည်သားကဒီလူတွေဒီစစ်တပ်ကအာဏာသိမ်းတာကိုမဆန့်ကျင်တော့မှသဘောမတူတဲ့လူတွေပေါ့ဗျာဒါအနေဆုံးအဆင့်ကျွန်တော်ပြောတာနော်အများစုကဆန့်ကျင်ကြတယ်ဒါဆန့်ကျင်နေကြတဲ့လူတွေရှိမယ်ဆိုတော့ဟိုအခုပေါ်အောင်ဆွေးနွေးတဲ့လူတွေဒီအာဏာမသိခင်ကအကူကြီးရတယ်ဆိုတာသူပြီးပြောတာကစစ်တကအာနာသိန်းတာကိုသဘောမတူလို့စန့်ကျင်လို့ဟာစစ်တကအာနာမသိခင်တော့ငါတို့ကအကူကြီးရတယ်အခုတော့မရဘူးဆိုတာမျိုးပြောတာလားတကယ်ပဲအကူကြီးရခဲ့တာဟုတ်ပါရဲ့လားကိုချပန်ကြီးအာနာမသိခင်ကတော့အကူကြီးရတယ်ပေါ့နော်အာနာသိခင်ကျွန်တော်တို့ဒီခုနကျွန်တော်ပြောလို့ပဲပေါ့အဲဟိုတော့ဘေးရန်နေဆိုတော့ကျွန်တော်တို့တမျိုးတည်းရင်ဆိုင်ရင်ဆိုင်ဒါမှမဟုတ်ကျွန်တော်မျိုးတွေအများကြီးရင်ဆိုင်နိုင်မှာဆိုတော့ကျွန်တော်ပြောတာခုနပြောလို့ပေါ့အဲဒီရင်ဆိုင်ရတဲ့နေရာမှာလဲကျွန်တော်တို့ဒီရေအရန်ကိုအခြေအနေဆိုးရတဲ့မြို့တွေရှိတယ်လို့အရန်ကိုအခြေအနေမဆိုးရတဲ့မြို့တွေရှိတယ်။ဒါပေမဲ့ဒီလိုမျိုးပြည်နယ်မှာမူတည်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ကအဲတမျိုးလောက်ပြေးနေတာမဟုတ်ဘူး။ကျွန်တော်မြို့တွေအများကြီးဖြစ်တာ။ဆိုတော့အထောက်ပံ့မှုကတော့ကျွန်တော်ခုနပြောခဲ့လို့ပဲအလုံးလောက်အဲကျွန်တော်တို့ပြပြဝမရခဲ့တဲ့မှာပဲကျွန်တော်ထိုက်ပြင်းတဲ့လောက်တော့ကျွန်တော်ရခဲ့တယ်။အဲဒီအနာမတဲ့ကာလမှာပေါ့နော်။ပြီးတော့ခုနပြောလို့မချောဆူဆန်ပြောသွားလို့ပဲအဲဒီကူညီတဲ့ဖွဲ့ကြီးကကျွန်တော်လွတ်လွတ်လပ်ကူညီလို့ရတယ်ဥမာကျွန်တော်တို့ဒီစက်ဥမာဘောဘလုခွန်မအဖွဲ့ကြီးတွေပေါ့နော်လူမှုရေးဒီအဖွဲ့ကြီးတွေကျွန်တော်အဲဒီအဲ့ဒီတဘောအပြင်းနဲ့ကာလမှာကျွန်တော်တို့ပေါ်ပေါ်လာတဲ့အဖွဲ့ကြီးလည်းရှိတယ်ဒါမှမဟုတ်အဲ့တိုင်ငယ်နဲ့ပေါ်ပေါ်လာခဲ့တဲ့အဖွဲ့ကြီးလည်းရှိတယ်ဆိုတော့အဲ့ဒီအဖွဲ့ကြီးတွေပေါ်ပေါ်လာတဲ့အဖွဲ့ကြီးတွေကပေါ်ပေါ်လာတဲ့အဖွဲ့ကြီးတွေဟိုတဦးကြီးကပဲတဦးကြီးကလည်းလွတ်လွတ်လပ်ကူညီလို့ရတယ်အနာမသိရင်ကာလမှာပေါ့နော်အဲဒီတဦးကြီးကလည်းလွတ်လွတ်လပ်ကျွန်တော်တောက်လှူလို့ရတယ်လွတ်လွတ်လပ်ကူညီလို့ရတယ်အဖွဲ့ကြီးကလည်းလွတ်လွတ်လပ်ကူညီလို့ရတယ်လွတ်လွတ်လပ်ကူညီလို့ရဆိုတော့ကျွန်တော်တို့ဘယ်လိုခေါ်မလဲဟိုလွတ်လပ်တဲ့အဖွဲ့အစည်းတွေအများကြီးကကူညီရတဲ့တကြောင်မို့လို့လွတ်လပ်လို့ရရပေါ့ဗျာပြောချင်တာတော့အနာမသိရင်ကာလမှာတော့ဟုတ်ကဲ့ဆိုတော့ဟိုခုနကပြောလို့အဲကျွန်တော်ပြောသလိုပဲပြပြဝဝတော့မဟုတ်ပေမဲ့လေကျွန်တော်ထိုက်တင်းတဲ့လောက်ပမာဏတော့ကျွန်တော်တို့အကူအညီရခဲ့တယ်ဒါကအနာမသိရင်ကာလအနာသိမ့်ကာလမှာတော့တည့်ရတိုင်းပဲအကုန်လုံးဘလပေါင်းတော့ဝိုင်းချက်တယ်အခုဆိုကျွန်တော်တို့မြို့မှာဆိုရင်စံနေဟိုစံနေခါတအားချက်ခံနေရပြီတခြားကိုကျွန်တော်တို့အဲဘယ်မသွားရဘူးဘယ်မပိတ်ရဘူးဒီကောင်လေးစပြီးတော့ကျွန်တော်တို့ဒုက္ခပေးနေပြီပေါ့နော်အဓိကတော့ကျွန်တော်တို့ဒီကောင်လေးအနေနဲ့ကျင့်သုံးလာမယ်ဖြက်လေးပြတ်ဆိုအခုကျွန်တော်စပြီးဖြစ်ပြီအဲကြုံတဲ့ပို့ပြီးအချိန်နဲ့ဆိုးဆိုးလာခဲ့ပြီပေါ့နော်အဲဆန်လိုက်ကထက်တော့ကျွန်တော်စပြီးခံရတဲ့ပုံစံဖြစ်နေပြီပေါ့နော်ဥမာအကူကြီးပေးနေမှမရတော့ဘူးဘယ်ဟုတ်သွားမှလဲဆန်ကဘယ်ရောက်သွားမှလဲဘယ်ဟုတ်ပေးမှလဲဆက်ပြီးမိကုမောင်းများစွာဟို question များစွာအများကြီးထုတ်လာခဲ့တယ်ဆိုတော့အဲ့လိုဆိုမပေးရဘူးဘယ်ရောက်ဆိုမပေးရတကောင်းနဲ့စကန့်တက်လာခဲ့တော့ဆိုတော့အဲ့လိုအချိန်မျိုးဖြစ်လာခဲ့ပေါ့နော်ဟုတ်ကဲ့ပါမကျော်ဆူဆန်ကျွန်တော်ခုနပေးတဲ့မိကုအာနာမသိငင်ကအကူကြီးရတယ်ဆိုတာစစ်တကအာနာသိနာကိုမကြိုက်လို့စန့်ကျင်လို့ပြောတာလားတကယ်ရခဲ့တာဟုတ်ရဲ့လားဟုတ်ဒါကပေါ့နော်ပြောရင်ဒါအရှိတရားပဲပေါ့နော်ဒါဟိုအားလုံးလည်းမြင်တာပဲပေါ့နော်အာနာမသိငင်တော့ညီမတို့မှာဒီဘေးဆိုတာတဘာဝဘေးတခုပဲရှိတယ်လူကလုတ်တဲ့ဘေးမရှိဘူးအဲ့တော့တဘာဝဘေးတိုက်တလောက်လာခဲ့ညီမတို့တနိုင်ငံလုံးမှာဒီလိုမျိုးခုနတအုပ်တယောက်ချင်းဒီဟိုရှိမှလည်းပြောခဲ့တယ်တအုပ်တယောက်ချင်းဒီလိုလောက်အောင်ဆုဖွဲ့ရတယ်လို့ပေါ့နော်တဘာဝဘေးဟိုပေါ့ကြုံနောက်ကြုံငယ်တဘာဝဘေးတိုက်တလောက်ဖြစ်စမ်းမှာညီမတို့တနိုင်ငံလုံးဝိုင်းမျိုးကူးနိုင်တယ်အဲ့အတွက်ကြောင့်မလို့ပြီးဝရတယ်ဆိုလို့ပေါ့နော်အာနာသိမိနောက်မှာတော့ညီမတို့ကဘယ်လိုပြောမလဲတဘာဝဘေးတွေမဟုတ်ဘဲနဲ့လူဝါလုတ်တဲ့ဘေးတွေပေါ့နော်စစ်ကောင်စီလုတ်တဲ့ဘေးတွေကလည်းဘေးဒုက္ခဘေးဒုက္ခပေါင်းများစွာလည်းကြုံရတယ်ကြုံရတဲ့အတွက်ကူညီရတာတွေကလည်းညီတို့ဒီအရင်လိုမျိုးနည်းနည်းလေးမဟုတ်တဲ့အတွက်ကြောင့်မအားဆိုင်ပြီးတော့မကူညီနိုင်တော့တာတွေရှိမယ်နောက်တစ်ခုကစစ်တပ်ကနေပြီးတော့ဒီလိုမျိုးသူတို့ကန့်သက်တာမျိုးတွေရှိတယ်ပေါ့နော်အဲ့ဒီခါမျိုးမှာညီတို့ဒီကူညီတဲ့ဖွဲ့စည်းရေးတွေလုတ်တဲ့လှုပ်ရှားလို့မရတော့ဘူးအဲ့ဒီကြောင့်မို့ဒီကာလမှာတော့လုံးဝပြောလို့ရှိရင်လုံးလုံးမရဘူးလုံးလုံးမရဘူးဆိုတော့ဗောနော်ဟိုဟိုလိုတလောက်ဗောနော်ဟိုဗောနော်မရရှိခဲ့ဘူးဗောနော်အရင်ကာလတော့လုံးဝအပြေးဝါရှာညီမတို့ဒီတဘာဝဘေးတစ်ခုတည်းပဲရှိကြအဲ့ဒီဘေးကိုတနိုင်ငံလုံးလူတွေဝိုင်းပြီးတော့အချင်းချင်းဗောနော်ဝိုင်းဝန်းကူညီကြရဲဗောအဲ့အတွက်ကြောင့်မို့လို့ဒါလုံးလောက်တယ်လို့ပြောချင်းဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ပါဗျာဒေါ်မေပြုတ်ခိုင်းခုနမေးတဲ့မေးခွန်းမှာဟလာအာနာမသိငင်တော့ကတိုင်းတလောက်ကူညီရတယ်ဆိုတာဒီစစ်တပ်ကအာနာသိနေဘူးမကြိုက်လို့စန့်ကျင်လို့ပြောတာလားတကယ်ပဲရခဲ့တာဟုတ်ပါလားခင်ဗျာอ๋อโอเคตะเกเบ้ยากแก่บาเลยจ้ะอานามติ้งกินตรงมาတော့အထိုက်လျောက်ကြီးပြီလဲဟိုအစင်ကြီးခဲ့တယ်ပေါ့เนาะအဲကျွန်တော်ကကိုစပန်စီတို့မှာ60%တို့ဆင်းနေသွားတယ်လို့ပါပဲအာနာသိင်းစီရဲ့နောက်ပိုင်းကသူတို့ဘက်ကချက်တာလို့ပေါ့เนาะလွတ်လွတ်လပ်လပ်ပိုင်းမနေဘူးအဒီတိုင်းသူစမ်းသာသာမှာစစ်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 စ
ဒီတဘာဝဘေးရန်တွေကြုံလာရနိုင်တဲ့အခြေအနေပေါ့ဒေသခံတွေကဘလောက်ထိစိုးရိမ်တာမျိုးရှိပါလဲကိုကျွမ်းကြီးဘလို့ဆိုတော့ပုံမှန်လည်းပြောရရင်တော့အဲကျွန်တော်တို့ပြည်သူတွေပေါ့နော်တနိုင်ငံလုံးမှာရှိတဲ့ပြည်သူတွေအနေနဲ့ကတော့တဘာဘေးကိုမကြောက်ဘူးထင်တယ်ကြောက်တာစက်ကောင်စီဘေးကိုကြောက်တာပေါ့နော်ပုံမှန်လည်းပြောရရင်တော့တဘာဘေးကတော့မကြောက်တော့ဘူးနော်တဘာဘေးကကျွန်တော်တို့ကရှိတယ်တဘာဘေးခုနအမလည်းပြောရတယ်မချက်ဆုံးတော့တော်တယ်တော့အဖေကချက်တဲ့လောက်ဖြစ်အကူညီမဲ့လူတွေလွတ်လပ်ကကူညီလို့ရလို့ကတော့ကူညီမဲ့အဖွဲ့အစည်းကိုအများကြီးတဝူးချင်းလည်းအများကြီးဖွဲ့စည်းချင်းလည်းအများကြီးအဲ့ပုံစံမျိုးပေါ့အခုကဟိုတကယ်တကယ်တဘာဘာဘေးအခုဖြစ်လာခဲ့နောင်မှာပဲဒီဖြစ်နေဘာဘောဘလို့ဒုက္ခရောက်နေတဲ့ပြည်သူတွေကိုကုညီမဲ့အဖွဲ့ကြီးရတော့၎င်းတဦးချင်းရတော့၎င်းကုညီဖို့ကိုပြန်ကြောက်နေရတာဟိုဟာဒီကောင်တွေရောဘောနော်ဒီကောင်တွေပြန်ကြောက်နေရတာအာငါကုညီလိုက်ဖန်ခံရမလားငါသွားပြီးလို့လိုက်ဖန်ခံဆိုင်အဲ့လိုမျိုးပြန်ကြောက်နေရဆိုကျွန်တော်ထင်တာကတော့တဘာဘေးကိုကျွန်တော်အဲ့လိုမကြောက်တဘာဘေးကတော့လာခဲ့ကျွန်တော်တို့ဟိုကကောင်းခံနိုင်ရှိသားပြီးသားပေါ့နော်ကျွန်တော်ပြည်သူတွေကဘာလို့ခံနိုင်ရှိလဲဆိုတော့ဖြစ်လာသမျှတဘာဘေးမှန်သမျှကိုလည်းကျွန်တော်တို့ဝိုင်းပြီးကုညီဖြစ်ချင်းခဲ့တာကြီးပဲပေါ့နော်ဒီအခုဟိုရှေ့မှာကျွန်တော်ဒီအနာမသိင်ကာလမှာပေါ့နော်အများကြီးရှေ့မှာအများကြီးကြုံခဲ့တယ်ပေါ့ဒီငါးနှစ်တာကာလအတွင်းမှာရှေ့ကဒီအနာမသိင်ပေါ့နော်ကာလအတွင်းမှာကျွန်တော်အများကြီးကျွန်တော်တို့အေးလို့ကျွန်တော်ဖြတ်သန်းခဲ့ရတယ်တိုက်တဲ့တဘာဘေးလာခဲ့ရှေ့ကဟိုအမပြောရသလိုပဲပေါ့နော်ဘလောက်ပဲလာကျွန်တော်ခေါင်းနဲ့သိမထည့်ဘူးအဆင်ပြေတယ်ကျွန်တော်တို့အခုကတဘာဘေးထက်ကိုကျွန်တော်ကြောက်နေရအန်ရဲကဒီကောင်ကဒုက္ခဒီကောင်ကြီးရဲ့ရန်ပေါ့နော်အားနေမြေရှုံမဲ့အားနေဖမ်းမဲ့အားနေတတ်မဲ့တဲ့မှာအားဘာမှလည်းဒီကောင်တွေအမှန်တရားပြောလို့မရဘူးအမှန်တရားပြန်ဖမ်းတာပဲဆိုတော့အဲ့ကုန်တာဖြစ်နေတော့ပြန်လာအဲဆိုတော့ကျွန်တော်ကတဘာဝပေးတဲ့ဆိုင်ဒီကောင်တွေဘေးကိုပူကြောက်တယ်ပေါ့နော်အဲ့လိုဖြစ်နေပါတယ်မချောစုဆန်တို့ဘက်မှာရောဒေသခံတွေအနေနဲ့တဘာဝဘေးရန်တွေနဲ့ပတ်သက်လို့ဘယ်လောက်ထိစိုးရိမ်ရှိပါသလဲခင်ဗျအဲဟိုပါပေါ့ကိုဂျပန်ကြီးပြောသလိုပဲပေါ့နော်ဟိုလိုမျိုးအဲကြောက်တဲ့စိတ်စိုးရိမ်တဲ့စိတ်ကမရှိဘူးပေါ့လေဒီမိုးခါဖြစ်တော့အောင်မလောက်တန်တန်တတိပြေးတဲ့ကြားတဲ့ဟိုကသူတို့ဒါအောင်စိတ်ဝင်စားနေသူတို့မှဒီစစ်ကြောင်းထိုးမဲ့ရန်ကိုပဲကြောက်နေရတယ်ပေါ့အဲ့တော့ကြောက်မလို့ဟိုတဘာဝဘေးကိုတော့သူတို့ကငါတို့မှပေါ့နော်ဒီအချိန်နေပေါ့နော်အနာသိင်းစဉ်ကာလမှာအခက်အခဲဒုက္ခပေါင်းစုံကြီးဆိုင်ခဲ့ရပြီပေါ့ဒီတဘာဝဘေးလောက်ကတော့မမှုတော့ဘူးမချဘူးဆိုတာမျိုးကတော့တွေ့ရတယ်ဒါမဲ့စိုးရိမ်ချက်တခုတော့ရှိတယ်အဲ့ဒါကဘာလဲဆိုတော့တဘာဝဘေးရောက်လာမဲ့အချိန်မှာစစ်ကောင်စီရဲ့စစ်ကြောင်းထိုးမဲ့တံပေါ့အဲ့ဒါကတော့နည်းနည်းလေးစိုးရိမ်ချက်ရှိတယ်ပေါ့နော်ဒီမိုးခါဖြစ်တော့ဆိုရင်မုံမှန်တမ်းမှဖြစ်နေရတယ်စစ်ကြောင်းထိုးလို့မိုးရေတယ်ရေကြီးရတယ်ပြင်းနေရမျိုးရှိတယ်ပေါ့အဲ့အဲ့ဒီဟာလေးတော့သူတို့စိုးရိမ်ချက်တော့ရှိတယ်ဟိုတဘာဝဘေးတီးတဲ့ဆိုသူတို့မကြောက်ဘူးဒါသူတို့ဟိုကြိုက်တဲ့လောက်မုံတိုင်းမဲ့လာလေးပဲတိုက်ကိုယ်ရင်နဲ့ကိုတဘာပိတ်ပြီးတော့နေလို့ရလိမ့်မယ်ပေါ့ဒါပေမဲ့အခုခါသူတို့မှနေကြအရာလည်းမရှိဘူးစစ်ကြောင်းကလည်းထိုးလာတယ်တဘာဝဘေးရောဆိုရင်သူတို့စစ်ကြောင်းထိုးလာတဘာဝဘေးကြောက်တဲ့ချိန်စစ်ကြောင်းထိုးလာမယ့်အပေါ်မှာနည်းနည်းလေးအနှဲငယ်ပဲစိုးရိမ်ချက်တော့ရှိပါတယ်တဘာဝဘေးတီးတဲ့ရင်တို့သူတို့ဟိုကြောက်ရွံ့တာမျိုးကတော့မရှိပါဘူးဟုတ်ကဲ့ပါဗျာဒေါ်မီပြုခိုင်ဒေါ်မီပြုခိုင်တို့ဘက်မှာရောဒီတကန်လူတို့အနေနဲ့တဘာဝဘေးဆိုတာပေါ့ဘယ်လောက်ထိစိုးရိမ်စိတ်ရှိပါသလဲခင်ဗျာဟုတ်ကဲ့ပါဆရာဟိုဆရာအကူမတို့ပြောသားတယ်ပေါ့နော်ဆရာကဘေးကိုတော့ကျမတို့ဒီသားခံပြီးအဲ့လောက်ကြီးကြီးမကြောက်ကြပါဘူးဆရာဟိုဖြစ်လာခြင်းရင်လည်းကျမတို့အရင်တုန်းကဆိုဟိုကုညီပေးကြတဲ့ဒီအဖွဲ့အစည်းတွေလည်းရှိခဲ့တာတော့လေဒီလိုပဲကြီးဆိုင်ရှိခဲ့ကြတာပေါ့အခုကဘောဘေးရန်တွေရဲ့ထက်ဒီစစ်ကောင်စီရဲ့အန်တီကိုပဲဒီသားခံတွေအများကြီးကြောက်ကြတယ်ဟိုတချို့ဒီသားခံတွေဆိုဘယ်လောက်ထိတောင်စိတ်တော့ထားလဲဆိုရင်ဟိုမထူးတော့ဘူးပေါ့နော်ဟိုဆောင်နေရတဲ့အိမ်ရှိတော့ဘူးနေကြအိမ်မရှိတော့ဘူးရွာလည်းမရှိတော့ဘူးအဲ့လိုကြတော့ဟိုတဘာဝဘေးရန်တွေဆိုတာကိုလည်းသူတို့မကြောက်တော့ဘူးဒီလောက်ဆိုးတဲ့တံကိုသူတို့ဖယ်တော့မမစစ်စစ်ရဲ့မတရားတံကိုခံနေရဆိုတော့လေအဲ့တော့ကြောက်ဘဝဘေးရန်တွေတော့ပြင်ဆင်ထားတာမျိုးတွေလည်းသူတို့တွေမရှိတော့ဘူးပေါ့နော်ဟုတ်ပြင်ဆင်စရာလည်းသူပြင်မရှိတော့တဲ့ဘဝတွေဆိုတော့လေအဲ့လိုမျိုးတွေဖြစ်နေရမှာစက်ဟုတ်ဟုတ်ကဲ့ပါခင်ဗျကိုဂျပန်ကြီးကဲတဘာဝဘေးပဲဖြစ်ဖြစ်လူကြောင့်နော်ဖြစ်ရတဲ့ဘေးပဲဖြစ်ဖြစ်ပေါ့အဲ့လိုဘေးကြုံလာရပြီဆိုရင်ဒေသခံတွေကဘယ်သူတွေစီကအကူအညီရဖို့မျှော်လင့်တယ်လို့ကိုချပိုင်းကြီးသိတယ်အဲဒီဥမာပေါ့နော်တဘာဘေးပဲဖြစ်ဖြစ်ပေါ့နော်တဘာဘေးပဲဖြစ်ဖြစ်ဒီကျွန်တော်တို့ဒီဟိုပြောရင်ပြောရင်ကျွန်တော်ဆင်းပြီးတော့ဆင်းဒီမှာဆင်းလည်းမကောင်းဆိုလေနော်ဆင်းပါပါလေတဘာဘေးတော့ဖြစ်ဖြစ်ပြောရင်တွင်းပြောရင်လည်းစိတ်ကအဲ့လိုမျိုးစွန့်ထားပါတော့โอเคတဘာဘေးပဲဖြစ်ဖြစ်ဒီကောင်ဒီစစ်ကောင်စီရဲ့ပေါ့နော်ဒီအခုလက်ရှိဒီအာနာယူရဲ့ဒီကောင်တွေရဲ့ဘေးပဲဖြစ်ဖြစ်ပေါ့နော်အဲပြည်သူတွေရဲ့စိတ်ခံစားချက်မှာတော့ကျွန်တော်မြင်ရတဲ့လောက်ကတော့အဲဒီကျွန်တော်တို့ဒီဟိုသူတို့ရဲ့အနီးအနားမှာရှိတဲ့ဒီကျွန်တော်တော်လိုင်းအတိုင်းပိုင်းတစ်ခုပေါ့နော်ဒီစစ်ကောင်စီကိုကျွန်တော်တို့အလုံးဝအရာအလုံးဆွန့်လွတ်ပိတ်ဆက်ပြီးတော့ပြည်သူနဲ့တသားတည်းရပ်တည်နေတဲ့ဒီလူမှုအဖွဲ့အစည်းတွေသူတို့နဲ့အနီးစပ်ဆုံးတွေရဲ့ဒီတော်လိုင်းအဲဒီရဲဘော်ရဲဘက်တွေအဖွဲ့စသဖြင့်ဒီလူတွေစီကနေအကူအညီကိုသူတို့တွေမျှော်လင့်နေဒါအပွင့်လေးဆုံးကျွန်တော်ဝန်ခံတာပေါ့နော်မျှော်လင့်နေမျောလင်းတယ်လို့လည်းကျွန်တော်တို့ဘယ်ဘာပဲဖြစ်နေဖြစ်နေကျွန်တော်တို့ကိုဥမာကျွန်တော်တို့ဆိုဖုန်းလန်ဆက်ပြောတယ်ကိုဂျပန်ရေးဟိုဟာကျွန်တော်တို့စီဟိုဟာ sorry စီလိုတယ်ဆန်လိုတယ်ပေါ့နော်ဆက်ပြီးကျွန်တော်တို့လန်ပြောတယ်
ဆိုတော့အဲ့လိုမျိုးအဲဆက်ကြည့်အဲ့လိုမျိုးကျွန်တော်ထင်တာကအဲ့လိုပဲထင်တယ်ပေါ့နော်အဲသူတို့နဲ့အနည်းဆက်ဆုံးမှနေတယ်သူတို့နဲ့တသားတယ်သူတို့ရဲ့ခံစားချက်ကိုနားလည်ပြီးတဲ့ကျွန်တော်တို့ဒီတော်လိုင်းအဖွဲ့ဒီတော်လိုင်းရဲဝဲရဲဘက်တီးကဒီတော်လိုင်းအတိုင်းဝိုင်းနေကရှိကပဲသူတို့အကူအညီမျှော်လင့်မယ်လို့ကျွန်တော်အနေနဲ့ဟိုဟိုဘယ်လိုခေါ်မလဲခံစားမိတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဗျမချောစုဆန်ဒေသခံလူထုအနေနဲ့တဘောဘေးတခြားဘေးရန်အန်ဒရီကျုံလာခဲ့ရင်ဘယ်သူတွေစီကအကူအညီရဖို့မျှော်လင့်ပါတယ်ခင်ဗျာကွာတေချာတာတခုကတော့ဗောနော်သူတို့ဒီစက်ကောင်စီနဲ့ပတ်သက်တဲ့သူစစ်တပ်နဲ့ဆက်နွယ်တဲ့သူကြီးဆိုတော့သူလုံးဝလက်ခံမှာမဟုတ်ဘူးဗောနော်အဲရှက်ကိုဂျပန်ကြီးပြောခဲ့သလိုပဲညီမတို့ဒီတော်လန်ရင်းနဲ့သူတို့နဲ့ဗောနော်ရင်ဘတ်ချင်းတူတဲ့သူရဲ့ရည်ချက်ချင်းတူတဲ့သူတွေစီရပဲဗောနော်သူတို့အကူအညီတို့မျှော်လင့်အကူအညီဆွဲနေမှာဗောနော်ညီမအရန်ဗောနော်သူတို့နဲ့ပတ်သက်ပြီးစိတ်ထဲမှာဗောနော်လေးစားမိတာသူတို့ကအကူအညီဆိုတာငွေကြေးပစ္စည်းအကူအညီမဟုတ်ဘူးဗောနော်သူတို့လိုချင်တာအားပေးမှုဗောနော်ညီမတို့ဆိုလို့ရှိရင်သူတို့ညီမတို့ဆိုလည်းအများကြီးမထောက်ပံ့တာဒါပေမဲ့သူတို့ကဗာလဲဆိုစကားလေးပြောပေးတာမျိုးသူတို့နဲ့တူတူဘေးနားမှာရှိပေးတာမျိုးဆိုသူတို့အဲ့ဒီအကူအညီကိုမျှော်လင့်နေဗောဒါအပြင်သူတို့အထူးမျှော်လင့်နေတာညီမတို့ဒီအမျိုးသားညီညွတ်အစိုးရဗောနော် energy ပေါ်မှာလည်းသူတို့အများကြီးမျှော်လင့်ထားတယ်မျှော်လင့်ထားတယ်ဆိုတာဒါငါတို့ရဲ့တရားဝင်အစိုးရငါတို့ဒီလိုခက်ခဲဖြစ်နေတဲ့အချိန်မှာငါတို့အစိုးရငါတို့ပြစ်မထားပါဘူးငါတို့နဲ့တူတူရှိပါတယ်ငါတို့ဗောနော်မေတ္တာထားပါတယ်ဆိုတဲ့ဟာလေသူတို့ကလိုချင်တာဗောအဲ့ခါမှာလည်းသူတို့ကပြောတယ်ငါတို့ကငွေကြေးတွေလိုချင်တာမဟုတ်အကြီးကငါတို့နဲ့တူရှိပေးပါတယ်ဆိုတော့အပိစကားလောက်လေးပြောညူဂျင်းနဲ့ပါတယ်ဆိုပြောမလို့သူတို့အနေနဲ့တကူလက်ရှိဟိုနပီးသူဆိုရပါဘော NUG အမျိုးသားညီအစိုးရပုံမှာလည်းမျှော်လင့်တယ်လို့ညတော့တော်လိုင်းအင်အားစုတွေပုံမှာလည်းသူတို့ဒီအဘော်နစိတ်ခွန်အားဘော်ဘော်နဟိုတခြားထောက်ပံ့နေရောသူတို့ဒီမျှော်လင့်တာမျိုးရှိပါတယ်ဆိုတော့ရုပ်ဝတ္ထုပိုင်းအကူအညီပေးယုံတက်တက်မျှော်လင့်ချက်မဟုတ်ဖဲနဲ့စိတ်ခွန်အားပြဝစေဖို့အားရှိစေဖို့နော်တော်လိုင်းရဲ့ကြွကြော်တန်ကြွကြော်နေကြတာကျွန်တော်တွေ့ဘူးတာငါတို့မှငါတို့ပဲရှိတယ်ဆိုတော့ကိုတကယ်လက်တွေ့ဒေသခံလူလူကမြင်ချင်းခံစားချင်းကြတာပေါ့နော်ကျွန်တော်ကိုဂျပန်ကြီးနဲ့မချောဆူဆန်ပြောတာကိုအဲ့လိုတွေးမိပါတယ်ဆိုတော့ဒေါ်မေပြိုခိုင်ဒေါ်မေပြိုခိုင်တို့ဘက်မှာရောဒေသခံလူလူအနေနဲ့ဘေးရန်အန်ဒရယ်ကြောက်ရောက်လာခဲ့ကြုံလာခဲ့ရင်ဘယ်သူတွေကအကူအညီပေးလိမ့်မယ်လို့မျှော်လင့်တာမျိုးရှိပါတယ်လေခင်ဗျာဟုတ်ကဲ့ပါဆရာအခုဒီခံတန်ခံရတဲ့သူတွေအများကြီးကတော့ဒီကျမတို့ဒီဘက်ကတော်လိုင်းရဲ့အင်အားစုတွေကတဆင့်ဒီဘက်ကအစိမ့်ဆက်ကူညီတွေကိုအခုတောင်းတာများပါတယ်ဟိုသူတို့စစ်ကောင်စီဘက်ကဟိုတော့သူတို့ယုံလဲမယုံကြည်သလိုဟိုတကယ်လဲကူညီတာမျိုးမရှိခဲ့ဘူးတော့သူတို့တွေစစ်ကောင်စီဘက်ကလည်းဆက်ဆွဲရနေတယ်ဟိုကျမတို့သိဆိုလို့ရှိရင်ဘက်ကပါအဖအရာနေတဆင့်ဒီစစ်ဆောင်တွေအတွက်ဟိုအစားတောက်လိုတာပဲဖြစ်ဖြစ်မျိုးဖို့ထိုင်ကိုမိုးပါအဝယ်စားစေးဝါးကစားပေါ့နော်ဒီကျမတို့တော်လိုင်းရဲ့အင်အားစုတွေကလည်းသူတို့ညှော်လေးကြတယ်ကူညီလိုချင်ကြတယ်တကယ်လည်းသူတို့တွေဟိုအခက်ခဲဆဲနေရမျိုးပေါ့နော်။ဟိုတခြားဆိုလို့ရှိရင်အခုဆိုဟိုကျမတို့ဒီ company calling asset တွေမှာဆိုလို့ရှိရင်စစ်ဆောင်တွေအများများလာတယ်။ဒါပေမဲ့ဟိုစစ်ကောင်စီဘက်ကနေစစ်ကြောင်းနဲ့တောက်လျှောက်ခိုးတယ်လက်နက်ကြီးတွေနဲ့အများအားဖြင့်ပြစ်တယ်ဆိုတာဆိုလို့ရှိရင်ဒီတိုင်းပဲပြစ်ပြီးနေရတာမျိုးပေါ့နော်။အဲ့တော့သူတို့တွေကအဲ့တော့စစ်တပ်ကိုသူတို့လုံးဝအယုံကြည်မရှိဘူးဒေသခံတွေအနေနဲ့လေ။အဲ့ဒီမှာသူတို့ကျမတို့ဘက်မှာကအကောင့်တွေနောက်ချမ်းမှာတော့သူတို့ဒီစောင့်ကြည့်ပြောလာလို့ထားတဲ့ဟိုပုံကြီးပေါ့နော်အဲပုံကြီးအစင်အဝါနဲ့ဒီကျမတို့ဇာတိရဲ့စစ်သားဆန်လို့ဆိုရင်ဟိုပြောကြမှာမစစ်မလို့ဒီဆိုချစ်ပင်နဲ့တွေတက်ရတယ်အတင်းဆက်ပြပြီးတက်ခိုင်းတယ်အဲမတက်ရင်တက်စစ်မယ်ပါပေါ့နော်ပုံကြီးကိုယ်တိုင်အဲ့လိုပြပြပြီးတော့ဖိနေအဲ့တော့ကြောက်ကြတယ်ကြောက်ပြီလို့ကျမတို့တွေကဟိုဘယ်လိုပြောမလဲအစင်းချတာကလို့ခန့်ပြောရမလားလို့ဆရာဟိုဇာထဲမှာနေနေရပြီမဲ့သူတို့ခုခုချက်နဲ့ပဲသွားရလာရနေရထိုင်ရတာမျိုးတွေရှိတယ်အပြင်မထွက်ရတာမျိုးပေါ့နော်အဲ့လိုတွေဒုက္ခတွေခံရတယ်အဲ့တော့သူတို့ကတော့အများစုအားဖြင့်တော်လိုင်းအင်အားစုတွေကြီးကနေသူတို့အကူအညီတွေလိုချင်ပါတယ်သူတို့ရဲ့ဒီဖြစ်နေတဲ့ဘဝတွေဒီကျမတို့ဒီဆော့ဆော့အမျိုးသားညီညီအစိုးရ NGO နဲ့ဒီတော်လိုင်းအင်အားစုတွေကပဲကဲထုတ်ပေးနိုင်မယ်ဆိုတော့သူတို့ကောင်းကောင်းနားလည်သဘောပေါက်ကြတယ်အဲ့တော့ဆရာမဆောင်းနာမျိုးချုပ်စံပြောသွားကြလို့သူကအပိစကားတွေလည်းလိုအပ်တယ်ပြီးတော့တကယ်ဖြစ်ဖြစ်ရောက်ရောက်အကူအညီတွေကိုလည်းသူတို့လိုအပ်နေပါတယ်ရက်တီဖို့ဟိုစင်တန်ဖို့အတွက်အစားတောက်တွေကလည်းရည်ရှိတာဟုတ်ဆရာအဲ့တော့ဟိုဒီဆိုဆိုအစားတောက်ကောင်းကျန်လန်နေရတယ်ကျမတို့ကမလို့ပြောဆိုအင်တာနက်ဆက်ခံထားရတာဖြစ်တယ်တခုပိတ်စားရတယ်ကျမတို့မီဒီယာမှာလည်းမကြောက်ဘူးမသိလိုက်တာလို့ရှိနေကြအဲ့တော့ကျတော့အခုအညီမရတာတွေများတယ်ဆရာအဲ့တော့ဟိုကျမတို့ဒီသားဖက်လေးကိုလည်းနည်းနည်းကြည့်ပေးဖို့တောင်းဆိုချင်ပါတယ်ဆရာဟုတ်ကဲ့ပါသူတကန်ကြီးပြောတာမချောဆူဆန်ပြောတာဒေါ်မီပြူခိုင်ပြောတာနော်ဒီဒေတာကန်တွေရဲ့စန္ဒနဲ့မျောလင့်ချက်ဓာရီကိုသက်ဆိုင်သူတွေကြားပါစေသိပါစေနားလည်ပါစေလို့ကျွန်တော်ဒီနေရာကနေပြီးတော့မျောလင့်စကားဆိုပါရစေတဲ့မီဒီယာရဲ့လောက်ကတော့သတင်းပေးဖို့ဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီသတင်းစကားရောက်ပါစေလို့ပဲကျွန်တော်ညွှန်လင်းဆုတောင်းပါတယ်အချိန်ပေးပြီးတော့ပေါင်းဆွေးနွေးပြည်တဲ့ကိုဂျပန်ကြီးမချောဆုဆန်ဒေါ်မီပြူခိုင်သုံးအောင်လုံးကိုမီစီမာအနေနဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲပေးရန်ကြင်ကြပါစီခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဆရာဟုတ်ပါခင်ဗျာအခုကြည့်ရှုနားဆင်ကြကြတာကတော့မီစီမာသတင်းဌာနရဲ့ချက်တော်အညာမြေအစီအစဉ်ပဲဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မီစီမာပရိသတ်အားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်
မြန်မာနိုင်ငံတော်ဝန်ရန်သူမျိုး၅ပါးရန်ကနေကြင်ွေးကြပါစေ။အထူးသဖြင့်တိုင်းပြည်အာဏာမတရားရယူထားသူများဘေးရန်ကနေကြင်ွေးကြပါစေ။လူထုတစ်ယောက်လုံးမျှော်လင့်တောင်းတနေတဲ့စန္ဒတွေအမြန်ဆုံးပြေဝကြပါစေ။ရွှေပြည်မြမအမြန်ဆုံးငြိမ်းချမ်းပါစေ။နောက်အစီအစဉ်မှာပြန်ဆုံပါမယ်။ကျွန်တော်ကြော်ကြော်သိမ်းပါခင်ဗျာ။